Alome Minglava, Alongo, Prophetic Declaration, Morning Devotional Season Gani Biro Chozu Bare, Ayao Chenzi Rang Piaye, Nyamau Dore Ma, Kulumyo, Manak, Molin Linje Ma, Achen Jure, Ayao Dwa, Ayao Me Wantare, Dini Ma Jamane Adudu Piaye, Nogo Vado, Adudu Ba Sin Chen Ya Ao, Jama Yongji Le, Tengye Atata Adwa, Di Sao Po Yandwa Piale Me, Piaye Kin Tengu Zaga Piyo Ma Piale. Piaye Kin Jama Rupo Ma, Jima Re Achen Siro Shue, ဒီကြောင့်ကျွန်မပြေးတဲ့ရက်တွေကလည်းပြောခဲ့တယ်ဘုရားခင်ကျွန်မတို့ဘုံမှာထားတဲ့အကျင့်စီကအလွန်ကြီးမားတယ်ဒါပေမဲ့အဲ့ဒီအကျင့်စီတော်တွေကိုလူတိုင်းတော့ရောက်လာတာမဟုတ်အဲ့ဒီအကျင့်စီတော်တွေကိုရောက်လာဖို့ရန်အတွက်ကိုယ့်ရဲ့အသက်တာကိုပြင်ဆင်နေတဲ့သူတွေကသာဖျားသခင်ရဲ့လမ်းကိုအမြဲတမ်းမှနာခံခြင်းနဲ့ရွေးချယ်တဲ့သူတွေကသာရောက်လာရဲဆိုတဲ့အကြောင်းကိုကျွန်မပြောခဲ့တယ်ဒ
Garo, Thimbagani, Say Pine Pitchin, Shiame, Suri, a jammy pit. How day, Jamaru to Domiado Luriga, no go tene yaga, a piadikin to loam me, so ye, Jamaru Lochene a ya, she day, a meko being Malochino bamboo, piadikin to loam melo sinza light, being Malo Pulo sinza light, and a mute that an Jamaru Dwaja. That's a more legendary big woman, my yard, darling. ဒါကြောင့်မလို့ရှင်လူကခရွေခန်းကြီး၁၄အငယ်၂၈ကနေ၃၀မှာဒီလိုပြောတယ်တင်းတို့ရင်တယောက်တော့သူဒီတိုက်ကိုတီမီဟုအကြံရှိလေထိုတိုက်ပြောင်းဝေလောင်မီမလောင်မီကိုတီးခြင်းကရှေးဥစွာထိုင်၍ကုံကြစည်းကိုမချင်းတွက်ပဲနေမီလို့သို့မဟုတ်တိုက်မြစ်ကိုတီး၍တိုက်ကိုမပီးလင်တီးမြင်တော့သူအပေါင်းတို့ကဤသူသည်တီစားပြည့်၍အစမတတ်နိုင်ဟုကဲ့ရဲ့ကြားလိမ့်မည်အဒီကျမ်းစာရဲ့ပြောတဲ့အတိုင်းပဲ တစုံတစ်ခုလုတ်ပြီးဆိုလို့ရှိရင်မလုတ်ခင်ခရေကနေကြိုပြီးတော့တွတ်ကြိုပြီးတော့ပြင်ဆင်ကြိုပြီးတော့ဆုံးဖြတ်လုတ်ပြီးဆိုရင်ပြီးအောင်လုတ်အာမင်ဖခင်ကျွန်တော်တို့ထားထားတဲ့ပန်းနိုင်ကိုကျွန်တော်တို့ရောက်ချင်နေဆိုရင်ရောက်အောင်သွားမယ်ဆိုတဲ့ဆုံးဖြတ်ချက်ရှိဖို့ရန်အတွက်လို့ရအဲ့တော့ဖခင်ရဲ့နိုင်ငံတော်ကိုအမြဲတမ်းမှာဖခင်ကတီးဆောက်ခြင်းနဲ့အမြဲတမ်းမှာခိုင်းနိုင်န
ောက်တဲ့အိမ်စသဖြင့်ဆောက်လုပ်ခြင်းနဲ့ပတ်သက်ပြီးတော့အများအားမှခိုင်းနှိုင်းတယ်တီဆောက်ခြင်းဆိုတဲ့အရာကတိတ်ကိုစိတ်ဝင်စားစရာကောင်းပါတယ်တီဆောက်ခြင်းဆိုတဲ့အရာကတနည်းအားဖြင့်ပြောရမယ်ဆိုတိုက်ပွဲဝင်ခြင်းလို့လည်းအဓိပ္ပာယ်ရတယ်သင်တစုံတစ်ခုတီဆောက်ပြီဆိုလို့ရှိရင်အဲ့ဒါမပြီးမချင်းသင်တိုက်ပွဲဝင်ရတာဖြစ်တယ်လမ်းမှာချင်းနေတဲ့အမျိုးမျိုးနဲ့သင်ကြုံရနိုင်တယ်ဟလာယုံနေသွားရတာတွေပါမစ်တွေကြဖို့စောင့်ရတာတွေလိုအပ်တဲ့ငွေကြေးတွေလိုအပ်ချက်တွေအရမ်းများအဲ့ဒါတွေအကုန်လုံးသင်တိုက်ပွဲဝင်ပြီးမှပဲအဆောက်အုံတစ်ခုဆိုသင်ဆောက်လို့ရတာဖြစ်တယ်အဲ့တော့ဆောက်လုပ်ခြင်းဆိုတာအမြဲတမ်းမှာတိုက်ပွဲဝင်ခြင်းလို့လည်းအဓိပ္ပာယ်ရတယ်ကျမတို့ဒီတစုံတစ်ခုကိုလောက်တော့မယ်ဆိုလို့ရှိရင်အဲ့ဒီတိုက်ပွဲတွေကိုဝင်ကျင်တဲ့နှလုံးသားရှိဖို့လိုတယ်အစင်ပြေမှပဲလုံမယ်ပန်းနိုင်ကိုငါရောက်ချင်လဲရောက်မရောက်ချင်လဲနေဆိုတဲ့ပုံစံမျိုးနဲ့ကျမတို့သွားလို့မရကျမတို့အတ္တဓာတ်ထဲမှာလုံးလုံးဆုံးဖြတ်ထားတဲ့အရာလုံးလုံးစိတ်ပိုင်းဖြတ်ထားတဲ့အရာတွေရှိဖို့ရန်အတွက်သိကိုလိုအပ်တယ်အာမင်အဲ့တော့ကျမတို့ဖခင်ရဲ့နိုင်ငံတော်တွေမှာကျမတို့ယဉ်ကျက်လာပြီဆိုရင်ခလေးဘွားအသက်တာမျိုးမဟုတ်တော့ဘူးသူငယ်လိုမျိုးမဟုတ်တော့ဘဲနဲ့လူငယ်ရွယ်လူကြီးအရွယ်နော်အဘအရွယ်ကျမတို့ရောက်လာပြီဆိုရင်ကျမတို့သိတယ်အဲ့ဒါကတော့ကျမတို့ရဲ့တိုက်ပွဲတွေကအပြင်ကတိုက်ပွဲတွေမဟုတ်ဘူးအတွင်းထဲကတိုက်ပွဲတွေဖြစ်တယ်ဆိုတော့ကျမတို့သိတယ်အတွင်းထဲတိုက်ပွဲလို့ကျမပြောတဲ့အခါမှာသင်စိတ်နှလုံးရဲ့တိုက်ပွဲဖြစ်တယ်ဆိုတော့သင်သိလာပြီဖြစ်တယ်ဟုတ်လားကျမတို့ရဲ့နေ့စဉ်တိုက်နေတဲ့တိုက်ပွဲကအပြင်မှာပတ်စံမရှိရမဟုတ်သင်ရဲ့နှလုံးသားတွေကလုံမာလားမလုံဘူးလား
လုတ်လုတ်ဖို့ရန်အတွက်ရွေးချယ်လာငါဆက်ပြီးတော့မလုတ်တော့ဘူးလားစတဲ့အရာကိုကျမတို့အထဲထဲမှာအမြဲတမ်းတိုက်ပွဲဝင်နေရတာဖြစ်တယ်အသင်ဟာဒီနေရာမှာတိုက်ပွဲအောင်နေဆိုရင်အသင်ဟာလုံးလုံးစိတ်ပြထန်းခြင်းရှိတယ်เนาะကျန်းစကားအရာတော့ပြထန်းခြင်းလို့ခေါ်တယ် ကျမတို့ဒီခေတ်စကားအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့လုံးလုံးစိတ်ပိုင်းဖြတ်ခြင်းရှိတယ်။လုတ်ကိုလုတ်မယ်ဆိုတော့စိတ်ပိုင်းဖြတ်ခြင်းရှိတယ်။သင်ဟာဝေဝါးတာမရှိဘူး။သင်စုံဖြတ်ချက်ကရှင်းလင်းနေဆိုရင်သင်အဲ့ဒီအတွင်းနဲ့တိုက်ပွဲကိုသင်အောင်လဲဆိုအပြစ်မှာလည်းပဲသင်တိုက်ပွဲတွေအောင်လိမ့်မယ်။အာမင်။ဒါကြောင့်မို့ကျွန်မအချို့သူလူတွေကျွန်မတွေ့တယ်။သူတို့မှာယူပါယုံနေရှိတယ
get me, Papi Chinello, me, Tua Turan, Papi Chinello, Pitchima, Mazi. Pajamulule, Tua a twinne a type way, ma own ne dredger. A row a pin a type way, almost a young weed wabi. A tomorrow a twinne a de some pitcher sore, near my general type way, almoy and lure. Look, Shenluka cream, can you sang a sachalkan is sashima? Diane Patta Biro. Thing you lo yare, chance up, shibari. Dima Piauto die, John Jumaru to yare, Piauto, do it a pay ingani be a muri, you be a tatuari. Lametu tatama, songsho muri, me jong yare, as our combajan, a chipido, Emma, in yoma, she do what they would tang jamari a logo lower, what could tain is raga, it rela luri drug at a gago shed. Say a gowny, a load to cook, Junzia gowny, a load to cook. Through bedoma, my loaded a load to cook. I'm a tiny bab, Jima, Tuabiro, Tua, Tu, Lum Yuri, Melode, a logo, Tua Loya. What do ye a sagurama, Sarge, Matapchet? I'm a near mouth to Babsila, Lazaro. Tu Dadama, a pianle pipoyan, a yard a cool yawlar. And I got a jamaro, no shinuka crane, can you sang a such on is a shima duyare? Tu the was sat at obey down gobin, Sarge, Matta, Namuli and the eye, a bay dumia, a sago madre, talk had the di yale, not a bay a night, Kazadom, a casado dumiaro di, Wazwa, Saya jai, Namuga, ebi night, say on a nut canyai, not tie a bar tando twami. A ba, I don't know the payad king will go, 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 ma, babi. Or dima, bamiel is raw. Thua, song pitcher chai, ma, a ba, see you, piame. Thu ye, say pia tension, say by pitching ga, thu ye, anaga gongi mingler, ah, loans you to sway cord or up shit. Thu ye, smankane, song pitcher ne, lo yaka, thu ye, anaga goop down lazy. D. D. A yalliet, two boy, a pian, a lay, a drug, thought chapsular. Did tomorrow a man can say by Piamuri, tomorrow low poyander, lure. Hololo, dilolo, low mala, low pula. A muro sound mala, so let's sound chine. Tabemele, go low chinari, a cha, a yariale, shini did. Go, go chite, chine, so you know, a muro sound me. Go, machide a chin is not a muro missa no. Aumian lo mala, aumian lo lochine. Devil make cacayan, melo dobu. And a ballis of say pine pitchin, machide at the damn you pitter. Hololo, zilolo, wabello dom lolo, diabello dom lolo. The gave it bow in the lolo, the gave it, ma bow in the lolo. A thin dala lo bureau lay, hold the lulube. Dabby me, a thin oma, suckala, a pee was role, masakapia. A lamuta daga, payagin, gongi bilu, maya. A dee daga, a ye jire, a ya, to loke, a valiso. Say, pine pity, some pity charing, I pay you up, yamme. Yamme swimp, yamme be. Yan jimme, mahobu. Try jimme, mahobu. Nga bian wo bian me, bian nga huma nga pie jiu me nga bian lo do me. Tu ye say bain pie chen ga, tu ye anaga gu bian le zi ye. Pia gen say bain pie de luri ne amyena ma, a lulu chen ne pia. Ho lulu di lulu luri ya pia ne a lulu lu me ya. E de lulu nu e de lulu, jimaru a lulu lu me ya. Pia gen ga, e bu yin bu, a ra be lulu chen ne. Nu e no, kandri ne ya ni, Tweet home, Lupio Habi Dabshed.
ဒါကြောင့်မလို့ချို့လူတွေဘာကြောင့်မလို့ဖျားခင်အချိန်နေကြာလာပြီမဲ့လေဘာလို့ထိတ်ဆုံးထိချီးမြောက်လို့မရတာလဲဆုံးဖြတ်ချက်ဘဝမှာမရှိတဲ့အတွက်ကြောင့်ဖြစ်တယ်တန်ရီလာတန်ရီလာဆုံးဖြတ်ချက်နဲ့အသက်ရှင်နေလို့သူဘာဘူးလုံးတိုင်းပြောရောက်သွားတဲ့အခါမှာမတန့်ရှင်းတဲ့အစာတွေငါလုံးဝမစားဘူးလို့ဆုံးဖြတ်တယ်မစားတဲ့အတွက် သူအတန်ရှင်းစွာအသက်ရှင်နေအဲ့တော့ဘုရားခင်သူ့ကိုသူများထဆေစာဉာဏ်ပညာတာတဲ့သူဖြစ်စေလို့ရတယ်အမြဲတမ်းမှတ်ထားပါဆုံးဖြတ်ချက်ချတဲ့လူတွေနဲ့ကောင်းခင်ကအမြဲတမ်းအလုပ်လုပ်တယ်ဆုံးဖြတ်ချက်ချလိုက်တာကဘုရားရဲ့အမြင်မှာဘလို့မြင်လဲဆိုတော့သူကလုတ်ပြီလို့မြင်တာနဲ့တူတူပဲတကယ်တော့မလုတ်ရသေးဘူးဒါပေမဲ့ဆုံးဖြတ်ချက်ပဲချရသေးတာ အဲ့မေးဆုံးဖြတ်ချက်ချတယ်လူကိုဖရာတခင်လုတ်ပြီးလို့မြင်တယ်။တိုင်းလာငါဒီအစားစာတွေကိုမစားဘူးလို့အကြံမဲရှိရသေးတယ်။ဖရာတခင်သူ့ကိုဘာလို့ပေးလဲဆိုလို့ရှိရင်သူမစားဖို့ရန်အတွက်မိမဆိုးအုပ်ကိုသွားပြောတဲ့အခါမိမဆိုးအုပ်ကသဘောတူပေးတယ်။ညက်နသာလူတွေရှိမှပေးတယ်။အာမင်။ညက်နသာရတဲ့အရာကဖရာတခင်တဘာဝလို့ညက်နသာပါတာ။ ဒါပေမဲ့ဘာကြောင့်မလို့ဖရဲ့တဘာဝလို့မျက်နှာသာအဲ့နေရာမှာအက်တီဗေးဖြစ်လာတယ်အလုံးလုံးလှူလာတာလေဆိုတော့သူရဲ့ဆုံးဖြတ်ချက်ကြောင့်အကျွန်မတို့ရဲ့ဆုံးဖြတ်ချက်တွေကဖရဲ့သခင်ရဲ့ကောင်းခင်ရှေ့ကိုရောက်ပြီးတော့ဖရဲ့သခင်ကလုတ်ပြီးလို့မြင်ပြီးဖရဲ့ရဲ့ကောင်းခင်ကလည်းသင်တဲ့အတူတူအလုံးလှူဖို့ရန်အတွက်ဖြစ်လာတယ်နားလည်မလားမသိဘူးညီကောင်မတို့အဲ့တော့ကျွန်မတို့ဆုံး
ယ်လက်တွေ့လုံတဲ့အခါမှာကောင်းခင်ကကျမတို့နဲ့အတူပါလာတယ်အာမင်အာမင်အကျမတို့ဘဝတက်တာမှာကျမတို့လုံတဲ့အရာတွေကလုံနိုင်လို့လုံတာမဟုတ်ဘူးသင်အသက်တာမှာ skill ရှိလို့ဖြစ်လာတာမဟုတ်will she လို့ဖြစ်လာတာလုံချင်စိတ်ရှိလို့လုတ်ခွင့်ရတာလုတ်ဖို့ရန်အတွက်စိတ်ပိုင်းဖြတ်ထားလို့လုံနိုင်တာလုတ်ဖို့ရန်အတွက်ဆုံးဖြတ်လို့ဖရားကသင်အတွက်ပြင်ဆင်ပေးတာကျော်ပြောရသူကြတော့ဒီအခွင့်အရေးတွေရငါကြတော့မရဘာဖြစ်လို့မရလဲဆိုသင်မလုတ်ဖို့စံနာမရှိတာဆုံးဖြတ်ထားတာမှမရှိတာအဲ့လိုလူဘုရားကဘာလို့တကားဖွင့်ပေးရမှာလဲသင်ဘကနေဆုံးဖြစ်တယ်ငါလုံမယ်ငါဖရားတို့ကြီးမားတဲ့နေရာတွေလုံမယ်ငါဖရားတခင်နိုင်ငံတော်အတွက်စံစာကြောင်းတွေငါစောက်မယ်ငါအမှုတော်စောက်မယ်ငါဖရားရဲ့အဝင်ကလေးတယောက်လူသိမ်းတဲ့ချူငါပြောမယ်ပြောကြည့်မယ်မဟုတ်ဘူးပြောဖို့စူးစမ်းကြည့်မယ်မဟုတ်ဘူးပြောဖို့ပြောမယ်လုံကိုလုံမယ်နဆိုးပဲနှောက်ရှက်နှောက်ရှက်လူပဲနှောက်ရှက်နှောက်ရှက်ဘယ်သူမှငါ့ကိုစီးကားလို့မရငါလုတ်ဖို့ဆုံးဖြတ်ပြီဖြစ်တယ်အဲ့ဒီမဲ့သင်ဆုံးဖြတ်ချက်ရှိတယ်ဆိုကောင်းကင်ကသင်နဲ့အတူတူအလုတ်လုတ်လိုက်မယ်ဆုံးဖြတ်တယ်ဆိုတာကလုတ်ကြည့်မယ်မဟုတ်ဘူးလုတ်ကိုလုတ်မယ်ဆုံးဖြတ်တယ်ဆိုတာကဒီနီးလနဲ့ရရမရရင်လဲအချားဟာငါလုတ်မှာပေါ့အချားဟာငါလုတ်မှာပေါ့ plan A B C D အဲ့လိုမျိုးထားတာမျိုးမဟုတ် plan A ပဲရှိ plan တစ်ခုပဲရှိဒါကိုပဲလုပ်မယ်ကျမအမှုတော်ဆောင်တဲ့အခါမှာကျမရဲ့ဆုံးဖြတ်ချက်ကပါတယ်တည်တဲ့အထိအမှုတော်ဆောင်မယ်ဘာပဲကြုံရကြုံရတည်တဲ့အထိအမှုတော်ဆောင်မယ်ပြီးနောက်တစ်ခုဆုံးဖြတ်ချက်ကဖျားထားတဲ့နေရာမှာဖျားမပြောမချင်းမရွှေ့အဲ့ကျမရဲ့ဆုံးဖြတ်ချက်ဖြစ်တယ်ဖျားရင်ကျမကမလေးရှားမှာထိုင်အဲ့နေရာနဲ့ဖျားခင်ရွှေ့ပါလို့မပြောမချင်းကျမမရွှေ့ကျမရဲ့ခံစားချက်ကျမရဲ့အတွေးခေါ်ကျမဘာဖြစ်လို့ညာဖြစ်လို့အဲ့ဒါတွေတခါမှကျမမစဉ်းစားကျမရဲ့ဆုံးဖြတ်ချက်ကဖျားထားတဲ့နေရာမှာနေမယ်ဖျားခိုင်းတာလုပ်မယ်ပြစ်သားတယ်အဲ့ဒီအတွက်ကြောင့်ဖျားခင်ကျမကိုကောင်းငင်ကနေပြီးကျမနဲ့အတူတူအလုပ်လုပ်တာအာမင်အဲ့ညီကောင်မတို့ကျမတို့တေချာပေါက်လုပ်မယ်လို့ဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်တွေဘဝမှာရှိပြီလားယူပါယုံတွေကသေးချာပေါ့လုံမယ်ဆိုရင်ဆုံးဖြတ်ချက်တွေဖြစ်ရလားအချို့တွေကဒီယူပါယုံကဒီနေ့အတွက်ဒီခံစားချက်အတွက်ရေးထားတဲ့ယူပါယုံဒီခံစားချက်နဲ့ဒီအခြေအနေတွေကုံသွားရင်တော့အဲ့ဒီယူပါယုံမရှိတော့အမှုတော်ဆောင်မယ်ဆိုရင်ယူပါယုံက
ဒီခံစားချက်ဒီချိန်နေကြောင်းမလို့ရေးတာငါဖြစ်ချင်တာတွေဖြစ်တယ်ဆိုရင်ငါဒါကိုလုပ်မယ်ဆိုတော့အဲ့လိုမျိုးပုံစံနဲ့အလုပ်လုပ်တာမဟုတ်ဘူးဖျားသခင်ကဆုံးဖြတ်ချက်နဲ့အလုပ်လုပ်တာအာမင်ကျွန်မတို့ပြောပါအောင်စဉ်းစားတယ်ဆုံးဖြတ်တယ်လက်တွေ့လုပ်တယ်အဲ့ဒီပုံစံနဲ့ကျွန်မတို့ရေဘဝတက်တာအမြဲတမ်းရှောင်နေတယ်အဲ့ဒါအရေးကြီးအသင်ပါးတွေစဉ်းစားလေပြီးရင်အသင်ဘယ်လို့
ကောင်းကင်ကလည်းသင်ဆုံးဖြတ်တဲ့အတိုင်းပဲသင်နဲ့အတူတူအလုပ်လုပ်လိမ့်မယ်အာဗြဟံအာဗြဟံသက်တာမှာအာဗြဟံကတည့်ရမှာသူ့သားကိုဘုရားကတောင်းလာတယ်ဘုရားကပြောတယ်သင်သားငါ့ကိုပူဇော်ရမယ်ရစ်ပူဇော်ရမယ်အာဗြဟံတို့သိခဲ့တဲ့ကိစ္စကပ္ပောကျန်ခန်းကြီး22မှာအငယ်1ကနေ3မှာအာဗြဟံကိုအဲ့လိုတောင်းတဲ့အခါအာဗြဟံမငင်းဘူးသူ့သားကိုရစ်ပူဇော်ဖို့ရန်အတွက်မနဲ့အစိုးရထားပြီးတော့ဘုရားခင်ပေါ်ပြတောင်းကိုသူသွားတယ်ไอ้တောင်ไอ้တောင်မမသွားတဲ့ခါမှာလမ်းလမ်းတဝက်လောက်လေးရောက်တော့သူ့ရဲ့ငယ်သားတွေကိုထားခဲ့ပြီသူ့သားနဲ့သူ့နဲ့ပဲတောင်မိုးကိုဆက်ပြီးတော့တက်တယ်အဲ့ခါမှာသားကမေးတယ်အငယ်ခုနှစ်မှာကပောက်ချန်ခန်းကြီး22အငယ်ခွန်ရှစ်မှာသွားကြစဉ်နဲ့ဣဇက်ဒီအဘအာဗြဟံကိုအဘဟုခေါ်လေငါသားငါရှိဤဟုထူဤဣဇက်ကလည်းမီးပါဤထင်းလဲပါဤယေရှုစရာဖို့သိုးတငယ်ဒီအဘယ်မှာရှိသနည်းဟုမေးလင်အာဗြဟံကငါသားယေရှုစရာဖို့သိုးတငယ်ကိုဖျားခင်သည်မိမိအဖို့ပြင်ဆင်တော်မူလိမ့်မည်ဟုဆိုလေ၏အာဗြဟံဒီမှာပြောရတဲ့စကားကဘာလဲငါဘက်ကတော့ဆုံးဖြတ်တယ်ငါသားကိုရစ်ပူဇော်ဖို့ရန်အတွက်ဒါပေမဲ့အဲ့ဒီအလုံးမှာငါပဲလုပ်ရမှာမဟုတ်ဖျားသခင်ရဲ့ကောင်းကင်နိုင်ငံကငါနဲ့အတူတူအလုပ်လုပ်လိုက်မယ်။ဘသူတွေနဲ့ကောင်းငင်အလုပ်လုပ်လဲ။ဆုံးဖြတ်ချက်ချပြီးတော့အလုပ်လုပ်တဲ့သူတွေနဲ့ကောင်းငင်ကအလုပ်လုပ်တယ်။ဘာဆုံးဖြတ်ချက်မှမရှိတဲ့လူနဲ့ကောင်းငင်အလုပ်မလုပ်။ရည်ရွယ်ချက်မရှိတဲ့လူတွေနဲ့ကောင်းငင်ကအလုပ်မလုပ်။ဘုရားခင်အလိုရှိရင်အလိုရှိရအားလုံးဖြစ်စေပါ။ဘုရားခင်ပြောတယ်သင်ရည်ရွယ်ချက်ကဘာလဲ။သင်ဘာလုပ်ဖို့ဆုံးဖြတ်လဲ။ဘာဘေးအရာကိုသင်ကဖြစ်အောင်လုပ်မယ်လို့ရည်ရွယ်ချက်ရှိတယ်ဘုရားသခင်ထံကနေပေါ်ပြတဲ့အရာတွေသင်ထဲမှာရှိပြီလားအာဗြဟံဘုရားပေါ်ပြတဲ့အရာလုပ်တယ်ဘုရားသခင်ထောက်ပံ့ပေးမယ်လို့ယုံတယ်အာမင်အဲ့လိုယုံတဲ့အတိုင်းပဲသူတောင်ပေါ်ရောက်သွားတဲ့ဣဇက်ကိုသူတတ်ဖို့ရန်အတွက်လုပ်တဲ့ဒါတော့ရွယ်နေပြီတတ်တော့မယ်လို့အချိန်နေရောက်တဲ့အခါမှာဖြစ်လေဆိုတော့ဘုရားတခင်ကောင်းကင်တမန်ရောက်လာပြီးတော့ပြောတယ်အာဗြဟံဒီလူငယ်ကိုမထိနဲ့မင်းကငါ့ရဲ့စကားကိုနားထောင်ပြီးဆိုငါသိတယ်ကပောက်ကျန်ခန်းကြီး20နှစ်အငယ်15နှစ်18မှာတဖန်ထားတော့ဘုရားကောင်းကင်တမန်ဒီကောင်းကင်ပေါ်အာဗြဟံခေါ်လေသင်ဒီဤအမှုကိုပြု၍သင်ဤသားသင်၌တယောက်ထဲသောသားကိုငါအာမငင်းသောကြောင့်ငါသည်သင်အားအစဉ်အမြဲကောင်းကြီးပေးမည်သင်အမျိုးအနွယ်ကိုလည်းကောင်းငင်ကြေကဲ့သို့၎င်းသမုတ်တရားသဲလုံးကဲ့သို့၎င်းအစဉ်ပွားများစေမည်သင်အမျိုးအနွယ်သည်ရန်သူတို့ဤတကားများကိုအစိုးရလိမ့်မည်သင်အမျိုးအနွယ်အပြည့်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုငါဤစကားကိုသင်နားထောင်သောကြောင့်ငါသည်ကိုကိုကိုတိုင်တဲ၍ကျင့်ဆို၏ဟုထာဝရဘုရား၏အမိန့်တော်ကိုဆင့်ဆိုလေအာမင်အဲ့ဒီမှာဗျာမြန်လေဆိုအာဗြဟံသူ့သားကိုတက်တဲ့သူဘုရားတခင်ကပြောတယ်ငါသင်ကိုပြန်ပြီးတော့ကောင်းကြီးပေးမယ်ဟဲ့ဒါမဲ့အာဗြဟံကသူ့သားကိုမတက်သေးတာအာဗြဟံကသူ့သားကိုရစ်မပူဇော်ရသေးတာဒါမဲ့ဘုရားရဲ့အမြင်မှာဘလို့မြင်လဲဆိုအာဗြဟံကသားကိုရစ်ပူဇော်တဲ့ကဲ့သို့ဘုရားတခင်မြင်တယ်ဘာကြောင့်လဲအာဗြဟံရဲ့ဆုံးဖြတ်ချက်ကခိုင်မာတဲ့အတွက်ကြောင့်ဘုရားသခင်ကဣဇက်ကိုတပြစီရအောင်မှမလို့မတောင်းတော့အာဗြဟံဆုံးဖြတ်ချက်ကိုဘုရားသခင်မြင်တဲ့အတွက်ကြောင့်ဒီနေ့သင်ရဲ့ဆုံးဖြတ်ချက်ကဘာလဲဘုရားသခင်မြင်ပြီလားသင်ဆုံးဖြတ်ချက်အမှုဆုံးဖြတ်ချက်မရှိဘဲနဲ့သွားနေတာလားစိတ်ပြထမ်းခြင်းမရှိဘဲနဲ့သွားနေတာလားဒံယေလဆုံးဖြတ်တဲ့တနေ့ကို3ချိန်ဆူတောင်းမယ်အဲ့ဒီချင်းသည့်တွင်နဲ့ဆင်းရတယ်စင်နရှဒရမေရှေဘီဒနီကိုစိတ်ဆုံးဖြတ်တယ်ငါတို့ဘယ်တော့မှရုပ်ထုမကိုးကွယ်
အဲ့ဒါမိတဲ့ဆင်းရဆင်းသွားတယ်အဲ့ထဲမှာကောင်းခင်ကအမြဲတမ်းအလုပ်လုပ်တယ်ဆုံးဖြတ်ချက်ရှိတဲ့လူတွေနဲ့အတူကောင်းခင်ကအမြဲတမ်းအလုပ်လုပ်တယ်ချင်းလေးသူတွေမှာဖျားခင်ကဲနှုတ်တယ်မိတဲ့ကနေဖျားခင်ကဲနှုတ်တယ်သူတို့ကိုဖျားခင်ကနိုင်ငံမှာအမြင့်ဆုံးကိုချီးမြှောက်တယ်အာမင် အာဘရာဟံဖျားခင်သူအလွန်ကြီးမားတဲ့ကောင်းကြီးမင်္ဂလာပေးတယ်။သင်အားဖြင့်လူမျိုးတကာဟာကောင်းကြီးရလိမ့်မယ်။မိတ်ဆွေသင်အားဖြင့်လူမျိုးတကာကောင်းကြီးရမယ်ဆိုရက်ဒီကောင်းကြီးမင်္ဂလာနေတဲ့ကောင်းကြီးမင်္ဂလာမဟုတ်။သင်အားဖြင့်ရက်ကွက်ကောင်းကြီးရမို့သင်အားဖြင့်လူမျိုးတကာကောင်းကြီးရတာ။အဲဒီဘယ်သူတွေရပဲအဲ့ဒီလူမျိုးကောင်းကြီးကိုခံရလဲဆိုတော့ဆုံးဖြတ်ချက်ရှိပြီးဖျားပြောလာတဲ့
Amen. Hololo dilolo tua ni no. Maisui, jema seito makaung. Amen, jema pyo ye re. Ten shi atata, bhegu ma yao ma ho. Song pya cha cha ba. Lo ma la, ma lo pu la. Are you in or are you out? Na ku re ta ku ba yue lo ya. Pa ma la ma pa bu la. Paya ye mu ro sao ma la ma sao mu la. Paya bong ten sha re tata ma atat shi ma la atat ma shi mu la. Na ku re ta ku ba yue lo ya. Ja ma ni lo miya. Noe and a tweet of jink can yell him. Amen. Rot, then low nine low. Chilla, mum ho. Then low chin say she low. Chilla lame. Then low poya and a song piate at Raja. Low nine lame. Jamai boata dama. Jamaga. Then you see a dear piate. Jama a thin or she, thin dari, jama chishuara she, jama a thin or my council need jama training lower I she. Atenoma conference day she ye. Jansa jang ne she ye. Alo yam yaba, jama. Dame jama lopo song pia de soe. Amira ma gonga, jama ne atudu, amira alo load. Jama schedule ya, ayam biba. Dame jama lopo song pia de soe. Gonga and jama the bar wallo, kwa beer. Gonga and jama with the bar wallo, nyam jenya, miram beer. Lopo yandra resources de, amira jama upinsen beer. Pokori Piakin Jamal makes me pokori pins and beat it. Lord and wager Piakin pins and beat. Lord and a yam dinari pins and beat it. Jamal lona loom ho. Jamal lochin lo. Gangi at Jamal Taupan up yet. Jamal Akusoe. Then all let Pama she the lo. Janza Jowney she the lo. International Ministry de Jamal Jishuare. Eribe Jamal. Jang le tapa ma chain bi da ya le university ma aku so jin ma master business management master course ku jin ma ta ya le a ri pyin jin ma tapa ma le be jin ma mentoring lou de a ya ri lu nge ri ku jin ma pyu su de a ya ri le jin ma tapa ma lou de di lu pyu lu jin ma ayan lou ba ri so bi wa jwa bi pyo ni ya ma ho am ba jang lou nai le lou chin lo Lotion say she a gonging on it, Jama Mazabi. A jarry mama Nasalina is suit down Ari, no, a jarry mama Nanganaga, international prophets, the host loda, conference, the host loda. I mean, she did online and it, dear horror. Maybe I need the ya horror. I mean, she did. Damn it, Bajang Lolo Yale. Gonging a Mazabi. The gonging Buduri were Mazabi. Low melo, some pitcher chat had it, Luri neve, gonga lode. Oh, there. Dillo summer do you run? Alone, ma'am, lamadil. Low lo yavamla, and I think do ya make his ammo. Low malam low pullave, some pier. Low me, so ye. Gonga and them, low nines ya. A jow, pissy lay me. Maza billy me, top and billy me, gongi billy me. Amen. Hallelujah. Jama ne tu su taung ya. Ko ro jano jama sait pain phet de tu phit chin le. Twei we de tu sait na khwa shi de tu ma phit ba si ne. Atu tu wa su taung ya. Hallelujah. Khanta la ba shi ri anda ra ba se ke ri ri. O ra ba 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 ba. Shi ri anda la ba khanta la ba se ke ri de de de. O ra ba ya khata la ma. Ko ro tami su taung ma de. Guru Tatamiriha. To give a Guru ye a Luro a die.
ကိုယ်ရောစိတ်ပိုင်းဖြတ်ပြီးတော့သွားလာတဲ့သူတွေဖြစ်စီပါကိုယ်ရောပြောလိုက်တဲ့စကားတိုင်းကသူတို့အတွက်ယူပါယုံဖြစ်လာစီပါကိုယ်ရောပြောလိုက်တဲ့စကားတိုင်းကသူတို့ရဲ့ဆုံးဖြတ်ချက်ဖြစ်လာစီပါမိစုတောင်းပါတယ်မဖြစ်နိုင်မှုဖြစ်နိုင်နေဆိုရဲ့ຢာတွေတွေးတဲ့သူတွေမဟုတ်ဖဲနဲ့လုပ်ကိုလုပ်မယ်လို့ဆုံးဖြတ်တဲ့သူတွေဖြစ်ပေါ်တဲ့မိစုတောင်းပေးပါ ဟိုရောအဲ့ဒီဆုံးဖြတ်ချက်ကတကယ်ပဲဘယ်တော့မှမပြောင်းမင်းနဲ့တည်တည်တိုင်အောင်ထဲကိုကိုရောအကောင့်ထဲပေါ်တဲ့သူတွေဖြစ်စီပါဖလမ်းပြပါတန်ရှင်တော်ဝိညာဉ်တော်ရှင်းလင်းတဲ့စိတ်တဘောကိုပေးပါအာယုံစိုက်နေတဲ့ focus ပေးပါဖဖခင်တကယ်ဟိုရောခေါ်တဲ့အရာကိုလုံနိုင်တဲ့ဟိုအခွင့်အရေးတွေတကားတွေကိုရောဖွင့်ပေးပါဟိုသူတို့ကောင်းခင်ကနေမဆပေးပါအာဗြဟံအတွက်တိုးကိုပြင်ဆင်ပေးတယ်လို့ပ
ောက်ဖို့ရန်အတွက်သမီးဆုတောင်းပါတယ်။ဒါရဖခင်ရဲ့ကောင်းကင်တကားတွေဖွင့်လက်တော်မူပါဖ။ဟိုဖွင့်လက်လက်တို့အပေါ်မှာကောင်းကြီးမင်္ဂလာတွေအကုန်ဆင်သွင်းလောင်းတော်မူပါ။ဆုံးဖြတ်ခြင်းနဲ့အသက်ရှင်တဲ့သူတွေအဖို့ကောင်းကင်တကားတွေကောင်းကင်တမန်တွေအလုံးလုံးဖို့ရန်နဲ့ကျွန်တော်ဆုတောင်းပါတယ်ဖခင်တခင်။ဟိုကိုရောကိုယေရှုတင်နေအရာခတ်သိမ်းအတွက်ယေရှုတင်နေစက္ကန့်အနဲ့ဆုတောင်းတဲ့အခါမှာယေရှုဖခင်နာမ၌ကောင်းကြီးပေးလဲဆုတောင်းပါတယ်ဖာ။အာမင်အာမင်အယောက်ချင်းစီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ။